Along way Ninglava, Master South Chaniga, Misuya, Alongo, Pianichu like Bare, Dini, Video Dema, Misu Rubu, Pianli, Miao Pidomaro, General Android phone to Yamaha, Atompulada, Jaladine, Mia, Phone Ria, Pula Miro, Losa Muri, Yeni Guilame, Mian Central Muri, Mishirobu, now be raw, General phone, internet story feed, too long candy male, Nea Ludri Mishirobe, Kanakana Pilame solution, General Nene, signed to Asiam Lubene. Good eye, a late good patient low young I made Nila late Kugu, TPD, Udema, Missy Rugu, Miao Pitoma, Pibare, Missy Miane, say when Sami Suyin, Video, Sabiro, Chilaya. Video Sisinemsa Kima, VPN, so late Kune, Missy Rugu, Missa Pechimare. The on step VPN go, General Place to Matwabiro, late Ku, Yasha, download so you don't do Naimare. Finding and location, Facebook, Yamanayan, Biro, Lines are Kankane, I don't do Yama Pibare. Okay, that's what she know. Video will celebrate Salaya on. So, Suna up your hair, Nila lady go, Peshime Suyin, so place to take with Wabi Yamapare, place to take with Twilight Bame. Okay, place to go Yabi solution, go place to go, mate and log in with Biro, I don't do Tare, Mimi yet, the profile icon he would Chennai be like bar. Okay, people are not Dinariga, many app and to buy Surenia go to Chennai be like bar. Okay, Dinama Yabi solution, not depend Nariga, many Surenia ma to check the mirror neck paper. Okay, Dima solution, no, could Dinari ma, miss you install a Surenia go to Yalamadiu. The install a Surenia ma solution, no, could Alma General Leshi found him installed Dinari application with Pibare. Daro leshi ku phone ma install တင်ထားတဲ့ application တွေပါဆိုတော့ကျွန်တော်ပြောခဲ့တဲ့အတိုင်းကျွန်တော်တို့ရဲ့ phone ထဲမှာဖြစ်နေတဲ့ပြဿနာတွေကိုဖြေရှင်းဖို့ဆိုလို့ရှိရင်တော့ကျွန်တော်တို့ not installed ဆိုတဲ့ application တွေကိုကျွန်တော်တို့ရှာပေးရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ not installed ဆိုတာလေးကိုကျွန်တော်တို့ရွေးရပါမယ် installed ဆိုတဲ့နေရာမှာကျွန်တော်တို့တစ်ချက်နှိပ်ပါပြီးတော့ကျွန်တော်တို့ဒီအောက်နားလေးက not installed ဆိုတဲ့နေရာလေးကိုတစ်ချက်ထောက်ပေးလိုက်ပါဒါဆိုရှင်တော့ကျွန်တော်တို့ဒီမှာ not installed ဆိုတာလေးပေါ်လာပြီးဖြစ်ပါတယ်ဆိုတော့ဒီအောက်မှာရှိတဲ့ application တွေအကုန်လုံးဟာကျွန်တော်တို့ရဲ့ phone စတင်အသုံးပြုတဲ့အချိန်ကနေပြီးတော့ကျွန်တော်တို့ဒီ Gmail account နဲ့ကျွန်တော်တို့ phone ထဲမှာ install လုပ်ထားတဲ့ application တွေရဲ့မှတ်တမ်းတွေပဲဖြစ်ပါတယ်ကျွန်တော်တို့ phone ထဲကနေပြီးတော့မှ uninstall လုပ်ပြီးတော့မှဖြတ်လိုက်တဲ့ဆိုပေမဲ့လည်းကျွန်တော်တို့ဒီ Gmail ထဲမှာရောကျွန်တော်တို့ရဲ့ phone တွေထဲမှာရောသူ့ရဲ့ data နဲ့ cache file တွေကကျန်နေသေးတာဖြစ်တဲ့အတွက်ကြောင့်မလို့ internet ကိုဖွင့်ပြီးတော့ကျွန်တော်တို့အသုံးပြုလိုက်တာနဲ့ phone တွေဟာတော်တော်လေးကိုပူလာမှာဖြစ်တယ်လို့ phone တွေရဲ့လောက်ဆောင်ချက်တွေကိုလည်းနေကွေးစေမှာဖြစ်ပါတယ်။နောက်ပြီးတော့ဒီထဲမှာရှိတဲ့ file တွေပေါ့နော် cache file တွေဟာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ phone ထဲမှာရှိတဲ့ internet storage တွေကိုလည်းနေရာတော်တော်လေးစားပါတယ်။အဲ့တော့ကျွန်တော်တို့ရဲ့ internet storage တွေမှာတူလောင်ခန်းတွေကိုနေကွေးစေပါတယ်ပေါ့နော်။နေစေပါတယ်။ဒါကြောင့်မလို့ကျွန်တော်တို့တွေဟာဒီ not installed ဆိုပြီးတော့ပြနေတဲ့ကျွန်တော်တို့ရဲ့ phone ထဲမှာ install လုပ်ပြီးတော့အသုံးပြုခဲ့ဖူးတဲ့ဒီ application မှတ်တမ်းတွေကိုကျွန်တော်တို့ဖြတ်ပေးရပါလိမ့်မယ်ဆိုတော့ကျွန်တော်တို့ဖြတ်မယ်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့အမှန်ချစ်ကလေးကိုနှိပ်ပြီးတော့မှတစ်ခုချင်းစီဖြတ်လို့ရပါတယ်အကုန်လုံးကိုကျွန်တော်တို့ select မှန်းပြီးတော့လည်းဖြတ်လို့ရပါတယ် okay ကျွန်တော်တို့ဖြတ်မယ်ဆိုလို့ရှိရင်တော့ဒီမှာ delete ဆိုတဲ့ဒီအမိုက်ပုံလေးကိုကျွန်တော်တို့နှိပ်ပေးလိုက်ပါပြီးတော့ကျွန်တော်တို့ဒီအောက်မှာ remove ဆိုတာလေးကိုထပ်ပြီးတော့နှိပ်လိုက်ပါဒီမှာ not installed ဖြစ်နေတဲ့ application တွေအကုန်လုံးကိုကျွန်တော်တို့က select မှန်းပြီးတော့ကျွန်တော်တို့ချက်ပေးလိုက်ပါ Okay အခုကျွန်တော်ကတော့ဒီမှာအကုန်လုံးကိုကျွန်တော် delete မလုပ်ပြတော့ပေါ့နော်မိတ်ဆွေတို့ကကိုယ့်ဘာကိုအကုန်လုံးဒါတွေကို delete လုပ်လိုက်ပါဒီလို delete လုပ်လိုက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ phone တွေဟာဆွမ်းနာကကျွန်တော်ပြောခဲ့သလိုပဲကျွန်တော်တို့ phone တွေအသုံးပြုလာတာကြာလာပြီးတော့ကျွန်တော်တို့ phone တွေဟာအရင်နေကွေးလာမယ်မြန်ဆန်တွက်လက်မှုမရှိတော့ဘူးနောက်ပြီးတော့ phone တွေဟာပူလာမယ်internet storage ထဲမှာရှိတဲ့ဒီတူလောင်ခန်းတွေဟာလည်းအရင်နေလာမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ဒီနေရာမှာလာပြီးတော့ဒါတွေကို delete လုပ်ပေးပါဒါဆိုလို့ရှိရင်တော့ mix ရဲ့ phone လောက်ဆောင်ချက်တွေဟာပို့ပြီးတော့အရင်ခါတဲ့စာလို့ရှိရင်တူတက်လာတာကိုတွေ့ရမှာဖြစ်ပါတယ်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်မိတ်ဆွေတို့အတွက်အကျိုးရှိရဆိုရင်ဗီဒီယိုလေးကို like and share များလုပ်ပေးတော့နိုင်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများရောက်စီတိုင်းအားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်ပြီးတော့ဆုံကြရအောင်အားလုံးပဲမင်္ဂလာပါ